ကျွန်တော်တို့အဘဇေယျမင်းကြီးခိုင်တပည့်ရင်အောင်ကောင်းမြတ်ဖြစ်ပါတယ်ခင်ဗျာ 第一天啊，等八百六六一千地面上呢，一路路铺着路吧嘞。第六嘛，不管呢，谁上哪里，说路呢，一路路没顺到，阿多古马达吧嘞。我一接给啥，前面给啥的，我要说不清，没屁股着，阿弟个马进马嘞，看没？三里的那个里，应该你咱们啊，就比没。 ยี่จีต่อกิจสัญญาจงบ้าก็อภิญญาอันนี้ยาวนิยมยาวเนี่ยวสันนัยมาเลยจำมาอีเนี่ยมาอจอนเนี่ยปฏิโตจำมาอีโรกิยุสัยปีบ้าชีวิตอีน้องยี่กิจสัมมาบาหมุดเดสกาลีดีด้วยอันนี้ไงโรสิ่งนี้อะไรไหมส่วนใหญ่โรไม่ใช่บ้าวกังกังสีโตกันน้ำยามาพี่ข้อง တဲ့တုံးကနန်းလို့ဖြစ်ပါတယ်။ကညမရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားအုံတင်ရစေဘေတုံးလူတိုင်းချင်းဖြင့်ကညမရဲ့အထောက်ပံ့ကောင်းများရရှိသွားပါလိမ့်မယ်ခင်ဗျာ။ဆက်လက်ပြီးတနင်္လာသာမီမိတ်ဆွေများရခုချိန်ဟာတင်ဟာအလုံးကံကောင်းသောအချိန်သို့ရောက်နေပါပြီ။ဘာပဲလုပ်လို့အစဉ်ပြေမယ် အောင်မြင်မယ်တနည်းအားဖြင့်ဝင်ငွေတွေလည်းတိုးလာမဲ့အချိန်ခါဖြစ်တယ်လို့အလှအတန်းတွေလည်းပေးရတတ်ပါတယ်အလောက်ကိုင်းအလောက်ကိစ္စရာထူးကိစ္စအပြောင်းအရွှေ့ကိစ္စတွေလည်းအလွန်ကောင်းပါတယ်အဲ့တော့ဒီချိန်မှာဝရိယစိုက်ပြီးလုပ်မယ်ဆိုရင်လုပ်တဲ့လောက်အကျိုးဖြစ်ထွန်းမှုကြီးရကြပါလိမ့်မယ် တနင်္လာနေ့တနင်္လာဗုဒ္ဓသာသမီတွေရဲ့ကိုယ်ညီမှုရပါမယ်အရေးကြီးကိစ္စများကြုံပါကအနည်းအောင်အဖြူရောင်အစိမ်းမှုရောင်များဝတ်ဆင်နိုင်ပါတယ်ကျမ်းမာရေးများမှာအစာအိမ်နှင့်ပတ်သက်သောကျမ်းမာရေးတို့ဂရုစိုက်ပေးပါအိမ်တော်၏အခြေအနေကိစ္စမှာလည်းအလွန်ကံကောင်းပါတယ်အကျိုးပေးသောကဏ္ဍမှာဖြင့်တေကဏ္ဍ နေ့ကနေ့လေးကနေ့ဖြစ်ပါတယ်။ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားခန့်ကောင်းနှညွန့်ရွက်လာလေးညွန့်လှူဒါန်းခြင်းအပြင်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာပါ။ဆက်လက်ပြီးအင်္ဂါသာသမီမိတ်ဆွေများဒီချိန်ဒီကာလဟာမိတ်ဆွေကောင်းတွေ့ခြင်းဆရာကောင်းတွေ့ခြင်းများကြုံပါမယ်။တရင်ကောင်းတွေအဆက်အသွယ်ကောင်းတွေလည်းရောက်လာပါလိမ့်မယ်။ ဒီလိုချင်းဟာစီးပွားတုတ်တက်မဲ့အချိန်ကာလဖြစ်ပါတယ်။အားလုံးအစဉ်ပြေမဲ့အချိန်ဖြစ်ပါတယ်။တနင်္လာအင်္ဂါကြာသာပြီနေသားများကူညီပါမယ်။ယေကြီးကိစ္စများကြုံပါကအဖြူရောင်နီယူရောင်အဝါရောင်များဝတ်ဆင်နိုင်ပါတယ်။ကျမ်းမာရေးများမှာ ခြေောက်ဒူးနဲ့ပတ်သက်သောကျမ်းမာကြီးဂရုစိုက်ပေးပါအခြေအနေအိမ်တော်၏ကိစ္စမှာဘာမဟုတ်တဲ့စကားလေးတွေနဲ့တော့စိတ်အနှဲငယ်ကြီးရပါလိမ့်မယ်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားစဘယ်သုံးကုံအဝါရောင်ပန်း၅ဖွင့်လှူဒါန်းခြင်းအပြင်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိတော်မှာပါဆက်လက်ပြီးဗုဒ္ဓသာသမီ မိတ်ဆွေများအတွက်ပါဗုဒ္ဓသာသမီတွေဟာဒီချိန်မျိုးမှာလုံလန်းစခြင်းလုံလန်းတိုးချဲ့ခြင်းကြီးကြုံပါလိမ့်မယ်အလုပ်ကြောင်းနေရာကြောင်းတွေလည်းပေါ်ပေါက်ပါမယ်အိမ်ကိစ္စညီကိစ္စပြဿနာကြတော့မဝင်သင့်ပါဘူးအထူးစဉ်းကျင်ပေးပါ
အကူကြီးရပါလိမ့်မယ်အရေးကြီးကိစ္စများကျုံပါကမိမျိုးရောင်အစိမ်းရောင်အပြရောင်များဝတ်ဆင်နိုင်ပါတယ်ကျမကြီးများမှာဥပမာအောင်ချောနဲ့ပတ်သက်သောကျမကြီးခရုဆိုင်ပြီပါအခြေအနေအိမ်တော်ကြီးကိစ္စမှာအကြီးကဲပြီးအတွက်နဲ့ပတ်သက်ပြီးတော့အနှဲငယ်စိတ်ညစ်ရပါလိမ့်မယ်ကံညီမရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့ မြတ်စွာဘုရားရှင်အားယွတ်လပန်း၄မျိုးတပြေပန်း၆မျိုးလှူဒါန်းခြင်းအပြင်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိတော်မှာပါဆက်လက်ပြီးဇာတာဝတိသာသမိမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာဇာတာဝတိသာသမိတွေဟာယခုအချိန်မှာအလွန်ကံစားတာအခွင့်အလမ်းပေးနေတဲ့အချိန်ခါလို့ပြောခြင်းပါတယ် ပါပဲလို့အောင်မြင်မယ်အစဉ်ပြေးမယ်ရဲရဲကလုပ်ပါလို့တိုက်တွန်းနေပါတယ်ဒီချိန်ကာလမှာဝရိယဆိုင်ရင်စိုက်သလောက်အကျိုးဖြစ်ထွန်းမှုတွေရမှာပါစနေတနင်္လာတနင်္လာနေ့သားများရဲ့ကုညီမှုကိုလည်းရရှိမယ်အရေးကြီးကိစ္စကြုံမှာကအပြာရောင်အနှဲ့ရောင်အဖြူရောင် ဝတ်ဆင်နိုင်ပါတယ်အိမ်အယောင်းဝယ်ကိစ္စတွေကြားမှာတော့မဝင်သင့်ပါဘူးအခြေအနေအိမ်တော်ကြီးကိစ္စမှာငယ်သူတွေအတွက်နဲ့ပတ်သက်ပြီးစိတ်အနှဲငယ်တော့ညစ်ရပါလိမ့်မယ်ခင်�ျာကျမကြီးနဲ့ပတ်သက်ပြီး၄နှစ်ပတ်သက်တော့ကျမကြီးတော့ဂရုစိုက်ပြီပါကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားနှင်းစီပန်း ခုနှစ်ပွင့်နဲ့ကံတော်နှစ်ညလှူဒါန်းခြင်းအပြင်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာဖြစ်ပါတယ်ဆက်လက်ပြီးတောက်ကြသားသမီးမိတ်ဆွေတို့ပါတောက်ကြသားသမီးတွေကဒီချိန်မှာဘာပဲလုပ်လို့အေးအေးချမ်းချမ်းတည်တည်ငြိမ်ငြိမ်လေးနဲ့လုံမယ်ဆိုလျင်လုံတလောက်အကျိုးရှိလိမ့်မှာပါဒီလိုမှမဟုတ်ဘဲနဲ့အရင်လိုမဲ့ဆန္ဒစောမဲ့ ဖြစ်ချင်စောကြီးမဲ့ဆိုရင်အာလုံးလွဲချော်မှုတွေနဲ့ရှင်ဆိုင်ရတတ်ပါတယ်ဘုံဒုကြာပါရေးစနေနေသားများကုညီမယ်အရေးကြီးကိစ္စများကြုံပါကအစိမ်းအောင်အဝါရောင်အနှဲ့ရောင်ဝတ်ဆင်နိုင်ပါတယ်ကျမ်းမာရေးများမှာသွေးလီနှင့်ပတ်သက်သောကျမ်းမာရေးတော့ဂရုစိုက်ပြီပါအခြေအနေအိမ်ကိစ္စမှာ ပေးပဝန်းကျင်တွေအတွက်ကြောင့်တော့အစင်မပြေဖြစ်တတ်ပါတယ်။ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားအဝါရောင်ပန်း၅ဘွင့်နှင်းစီပန်း9ဘွင့်လှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိတော်မှာပါ။ဆက်လက်ပြီးစနေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်။စနေသားသမီးများယခုအချိန်ခါမှာ ဘာပဲလို့ပြက်ပြက်သားသားရေရေတင်းတင်းပွင့်ပွင့်လင်းလင်းလှုပ်ဖို့တော့လိုပါတယ်ဒီလိုမှမဟုတ်ဘဲနဲ့ကြောက်သလိုလိုယွန့်သလိုလိုလှုပ်မဲ့ကြိုင်မဲ့ဆိုရင်တော့အောင်မြင်မှုတွေရရှိမှာမဟုတ်ပါဘူးနောက်တနည်းအားဖြင့်အထူးအားဖြင့်မှားလိုက်ချင်တာအများတိမှဆိုလို့ရှုံ့ဝက်ပြီးလှုပ်တဲ့ကိစ္စမှန်သမျှအောင်မြင်မှုမရတတ်ပါဘူးအင်္ဂါဘုဒ္ဓကြာရာဝေးသားသမီးတို့ရဲ့ ကိုယ်ညီမှုကိုရမယ်အရေးကြီးကိစ္စကြုံပါကမိမျိုးရောင်အစိမ်းရောင်အဝါရောင်ဝတ်ဆင်နိုင်ပါတယ်အခြေအနေအိမ်တော်ကြီးကိစ္စမှာဘာမဟုတ်တဲ့စကားလေးတွေအတွက်ကြောင့်စိတ်အနှဲငယ်တော့ညည်းရပါလိမ့်မယ်ကျမ်းမာရေးများမှာသွားနှင့်ပတ်သက်သောကျမ်းမာရေးခရုဆိုင်ပါကံကြမ္မာရဲ့အထောက်ပံ့ကောင်းမြတ်များရရှိဖို့ကတော့မြတ်စွာဘုရားရှင်အားဘတောက်စနှင်းညွန့် လှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာဖြစ်ပါတယ်ခင်ဗျာကဲယခုဆိုရင်ဖြင့် Fast Food Media ကိုကြည့်ရှုအားပေးနေကြတဲ့ခொနရဲ့သားသမီးမိတ်ဆွေပေါင်းများအတွေ့မြည်သည့်နေသားမျိုးမဆိုပြုလုပ်လို့ရတဲ့ဂံဗီရနီလေးတစ်ခုကိုကျွန်တော်ကလက်ဆောင်ပေးလိုက်ချင်ပါတယ်ခင်ဗျာယခုပြောပြမယ့်ဂံဗီရနီလေးကတော့ အလုံးလက်ပိတ်ပြီး အလုံးလက်ပွင့်စေတဲ့
गांभीरा लीली दखुमु चनारो अबा में निंखा प्योप्या गेरे गांभीरा यरया लीली दखु फिर बारे कन्या तो गांभीरा लीले हावे मीडू मसु मीडू नेरांगे मसु अल्लों लश्वेने अल्लों लबोएने गांभीरा लीली दखु फिर बारे तो गांभीरा नीगावे श्वेभियों लीले तल्लों लगाऊं श्वेभियों लीले तल्लों ये अन्या तेरे मा พยองในนี้ทุ่มไปไล่ชิงอาภิญคนเนี่ยดำนี้ไม่สุยบ่เหมียแต่นี้ก็ละดิอาลงเปิ้นสีเจ้ามาครับเนี่ยแต่คนเนี่ยดำนี้ไม่สุยบ่เหมียกายเหยอริยะต้องเฉอาคองอยู่สิทธิ์อิจฉันดาจินกูอิจฉันมาจินนี่เหมีย पीसूंग जा बाजी लू चनोगा लाई लाई ले ले सूट डाउन पी लाई बारे खम्या